ဒီမိုကရေစီသွားတယ်ဆိုပြီးတော့ဒီမိုကရေစီကိုလိုလားပြီးတော့မြို့ပါတာတနာရှင်းမြန်ရိုးတဲ့သူတွေကိုနှိပ်ကပ်ဖို့အစီအစဉ်တွေလုပ်နေတာဖြင့်ဒါနိုင်ငံတော်သမ္မတအနေနဲ့ကောင်းတဲ့လမ်းစဉ်မဟုတ်ဘူးငါကစိတ်ရိတ်စိတ်ငွေတွေမကုန်သေးဘူးကြိုက်ပြီးဘူးဘိုးကျဆုံးမချင်းပြီးတော့အာဏာသိမ်းခြင်းနဲ့စိတ်တွေမကုန်သေးဘူးဆိုတာဒါအရှင်းပြပြတာ